အာနာယူရန်ကြီးရှင်ရဲ့လောက်ရက်တွေကတော့သူပြောတဲ့9နှစ်တာအတော်တွင်ကအောင်မြင်မှုမျိုးစီတွေချပေးနိုင်ပြီဆိုတာဒါတွေကိုမြန်စိတ်ကူးရင်ပြီးပြောနေပါသလားလို့ပဲတနိုင်ငံလုံးကိုရစရာမရှိအောင်စုပ်ပြတ်တက်ပြီးပြာကျတဲ့အထိဖြစ်အောင်လုပ်ထားတဲ့လူတစ်ယောက်ကဒီလိုလူတစ်ယောက်ကခေါင်းဆောင်နေရမှာတက်နေရယူပြီးတော့ပေါက်ပန်း40ထင်ရမြင်ရအတွေးခေါ်နေနဲ့အယူအထာတွေစကားတွေပြောအများပြည်သူသူပြောသမျှကိုစဉ်းစားအသိဉာဏ်မဲ့တဲ့ဟာလေးကိုထင်နေကြလားမသိဘူးjust something can be just so like that it can masla sit the yani by now so just it had the rain calling the potence to be doing now ma no adoy the ma no ana you me on like jabu so ma like the video le တွေကြာမှာပြောတယ်ဟောပြီးထုံးစံတိုင်း just နဲ့တူဆောင်တွေလိုက်ပါကြည့်ရှုရပေးကြပါတယ်ကြောပြီးတဲ့လေးနှစ်ပုတ်လူရင်းတို့နဲ့ရင်ဖတ်ပြပါမယ်ပထမဆုံးတဲ့တဲ့ပုတ်နေနဲ့မကွေးတိုင်းစလင်းမြို့နယ်ကံပြစီတုတရားလမ်းပိုင်းတွင်စစ်ကားတစ်စီးကိုတိုက်ခိုက်ရာစစ်ခွေး၄ဦးမတာပေါ်သွားပြီးကားတစ်စီးပျက်စီးခဲ့တယ်လို့သိရှိရပါတယ်။ကောင်းလိုက်တဲ့တင်ပြီးတော့နောက်မှာမန္တလေးတိုင်းညောင်အိုးမြို့နယ်ငှက်သားရောက်နေမီတွင်အကြမ်းဖက်စစ်တပ်စစ်ကြောင်းကိုနှစ်ကြိမ်တိုက်ခိုက်ရာစစ်ခွေး30ခန့်မတာပေါ်သွားပြီးတနက်၄လက်နဲ့ခဲရဲများတင်းဆဲရရှိခဲ့တယ်လို့သိရှိရပါတယ်။ကောင်းလိုက်တဲ့တင်နော်30မဟင်ကမစိုးပါဘူးနော်ကဲဟုတ်ပြီနော်တရင်ကောင်းလဲတော့ဒီနှစ်ပုတ်ပါလိမ့်မယ်ကဲကျွန်တော်ဒေါ်ကြီးပြောတော့လက်တစ်လျှောက်ကြည့်လိုက်ကြအောင်နော်ကဲညံကြီးရှင်အာနာယူမအားလာကြီးရတော့တနေ့တစ်မျိုးမယိုးရအောင်မြန်မာနိုင်ငံကပြည်သူအများစုပေါ်ကိုပုံစံအမျိုးမျိုးတွေနဲ့ဒုက္ခပေးဖို့ပါရနော်အခုလဲညံကြီးရှင်ကြီးက9နှစ်သူအုပ်ချုပ်ခဲ့တဲ့9နှစ်တာအတော်တွင်းမှာတဲ့အောင်မြင်မှုမျိုးစီတွေသူချခဲ့ပါပြီတဲ့အောင်မြင်မှုမျိုးစီတွေကိုသူချပေးနိုင်ခဲ့ပါပြီတဲ့ဘလို့အတွေးခေါ်ဉာဏ်ပညာတွေနဲ့မြန်စဉ်းစားပြီးသူအဆက်တရားမရှိမျက်နှာပြောင်တိုက်ပြီးဒီလိုပုတ်ပန်း40စကားတွေထွက်ပြီးပြောရတဲ့တတ်တိကိုတော့အမခံအံ့ဩလောက်ပါတယ်လို့အများပြည်သူလူထုအပေါ်ကိုယ်နိုင်ငံလူမျိုးတုံးတက်ဖြတ်ဖို့အတွက်ကိုအောင်မြင်မှုမျိုးစီချပေးနိုင်ခဲ့ပြီဆိုတဲ့စကားဘာတွေအောင်မြင်မှုတွေချပေးနိုင်ခဲ့ပြီလဲလို့စဉ်းစားကြည့်တယ်တို့ညီကိုမောင်နှမတော်လာရေးဘက်ကဟာရောမြို့ပေါ်ကတို့ပြည်သူညီကိုမောင်နှမတွေအားလုံးစဉ်းစားကြည့်လိုက်ပါအာနာယူညံကြီးရှင်မအလာကြီးရဲ့အောင်မြင်မှုမျိုးစီတွေချပေးခဲ့တာကတော့ဓမြတွေပေါ်လာပြီနော်တခိုးတွေပေါ်လာပြီဗရင်းမှုဗရင်းကောင်တွေပေါ်လာပြီပြောင်းလိန်ပြောင်းစားပေါက်ပန်း40ဘယုတ်ဒုက္ခလူတွေပေါ်လာပြီအောင်မြင်မှုအောင်မြင်လာတာပေါ့နော်အဲ့လိုလူတွေပေါ်များလာတာတော့အောင်မြင်လာပြီသူ့နိုင်ငံသူ့အုပ်ချုပ်တဲ့9နှစ်တော့တော်တဲ့မှာတော့ဘာတွေအောင်မြင်မှုတွေပေါ်များလာလဲဆိုတော့မျိုးစိတွေချပြလာတယ်ဆိုတော့အလွဲတကူပေါ်များပေးချင်နိုင်ပေးလို့ရတဲ့ဘွဲ့စုရစိတ်တွေတလက်ဟောပေါ်လာပြီသူ့ရဲ့စိတ်ကူးရှိတိုင်းထင်ရမြင်ရစုတွေကောက်ပြီးတော့ဘွဲတစုတစိတ်တွေပေါ်လာပြီးသူ့ရဲ့အောက်ခြေတက်တွင်းစစ်တပ်အတွင်းကလည်းစစ်တပ်ထဲကဘာတွေမျိုးစီတွေချပြီးတော့မုတ်ဆိုးမှဘွဲစုတစိတ်တွေပေါ်များလာပြီးစစ်တပ်သားတွေတယောက်ပြီးတယောက်အချင်းပြောင်းနေတဲ့မဲနှိုက်တဲ့စနစ်တွေပေါ်များလာပြီးအဲ့တော့ဒီအာနာယူရန်ကြီးရှင်ရဲ့လောက်ရက်တွေကတော့သူပြောတဲ့9နှစ်တာအတော်တွင်းကအောင်မြင်မှုမျိုးစီတွေချပေးနိုင်ပြီဆိုတာဒါတွေကိုမြန်စိတ်ကူးရင်ပြီးပြောနေပါသလားလို့ပဲမေးချင်ပါလေအောင်မြင်မှုမျိုးစီတဲ့တနိုင်ငံလုံးကိုရစရာမရှိအောင်စုပ်ပြတ်တက်ပြီးပြာကျတဲ့အထိဖြစ်အောင်လုပ်ထားတဲ့လူတစ်ယောက်ကဒီလိုလူတစ်ယောက်ကခေါင်းဆောင်နေရမှာတက်နေရယူပြီးတော့ပေါက်ပန်း40ထင်ရမြင်ရအတွေးခေါ်တွေနဲ့ကလေးအတွေးကလေးအထာစကားတွေအယူအထာတွေစကားတွေပြောပြည်သူလူထုအများပြည်သူကိုသူပြောသမျှကိုယုံကြည်ပြီးတော့သူပြောသမျှကိုလက်ခံပြီးတော့စဉ်းစားအသိဉာဏ်မဲ့တဲ့ဟာလေးလို့ပဲသူထင်နေသလားမသိသူရဲ့စိတ်ကူးရပေါ့နော်ခမများတော်အဆက်တရားကင်းမဲ့လွန်းတဲ့လူတစ်ယောက်ပါဆိုတာကိုလူတိုင်းကဟာတိုက်ပြီးရည်နေလောက်ပြီးခမရဲ့လောက်ရက်တွေစဉ်းစားကြည့်ခုလက်ဓာတ်စီရဲ့ပြဿနာကိစ္စကိုနိုင်ငံအရေးနိုင်ငံတကာမှာအားလုံးကြုံတွေ့နေရဆိုပေမဲ့နိုင်ငံတကာကခမလို့လို့ပေါက်ပန်း40ဗျမ်းပရာတွေအမိန့်တွေလည်းမထုတ်ဘူးဥပဒေတွေလည်းမထုတ်ဘူးတခါမှမကြားဘူးတဲ့စုံရက်တွေမားရက်တွေကားတွေရောဆိုင်ကယ်တွေရောပ
ပြည်သူတွေကိုဒုက္ခမျိုးမျိုးတွေပေးဖို့ပဲခင်ဗျားတို့စဉ်းစားနေရတယ်ဘယ်လိုများတီထွင်ပြီးထုတ်လိုက်တယ်လဲလို့ပဲမေးကြတယ်ဒီလိုပေါက်ပန်း40တွေတစ်ခုပြီးတစ်ခုတစ်နေ့တစ်မျိုးမရိုးရအောင်ကိုယ်နိုင်ငံပြည်သူလူထုပေါ်မှာစိတ်ဒုက္ခလူဒုက္ခအမျိုးမျိုးပတ်ပေးနေတဲ့စောက်ယူကဒီခေါင်းဆောင်နေရာမှာနေပြီးတော့အောင်မြင်မှုမျိုးစီကို9နှစ်တာအတော်တည်းမှာချပေးနိုင်ခဲ့ပြီဆိုတော့ဘလို့မြန်စဉ်းစားပြီးပြောလိုက်ပါလေလို့တော်တော်အရှက်တရားအကိမဲ့ပြီးတော့ပေါ်ပေါ်တင်တင်ကိုမျက်နှာပြောင်တိုက်ပြီးပြောရတဲ့တတိကတော့မနှဲပါဘူးတခြားနိုင်ငံတကာတွေပြည်ပနိုင်ငံတွေမှာကဓာတ်စီကိုနိုင်ငံအရေးပြည်သူစိတ်ဆင်းရဲမှုတော့မရှိဘူးဒီလိုနေဘူးထဲမှာတန်းစီပြီးဝယ်ရဖို့ဆိုတော့ဝေးလိုသလောက်အိုးပေးလောက်နိုင်ရတာပေါ့နော်ခင်မိတဲ့နေရာတွေခင်မိရဲ့အတိုးတက်မှုတွေနဲ့ခင်ဗျားတို့နိုင်ငံတကာနဲ့ရှင်လိုက်တော့ခင်ဗျားအောင်မြင်မှုမျိုးစေ့ရတော့ဓာတ်စီပြဿနာနိုင်ငံတကာနဲ့ရှင်မယ်ဆိုတော့ခင်ဗျားတို့ရက်40လာလို့ကိစ္စတော့မှစုံမရက်တွေဖြစ်ကုန်ပေါက်ပန်း40ဗျံမလာတွေဖြစ်တယ်ဒါကိုအောင်မြင်မှုမျိုးစေ့ဆိုချနိုင်တယ်ဆိုတဲ့စကလုံးတွေ3ရဲလာကိုကအမခမ်းမှာပဲအရှက်တရားကိမဲ့တယ်စုံရက်မရက်ဒီကားကိုလည်းနော်စီကန်းတွေတစ်ခါမှမကြဘူးတဲ့စီမင်းစီကန်းတွေထုတ်အများပြည်သူလူတို့ကိုယ်ပတ်စံတော့ကိုဝယ်ထားတဲ့ဆိုင်ငယ်တွေကားတွေတောင်မှကိုစီးကျင်တဲ့အချိန်တိုင်းမစီးရလောက်အောင်ဒုက္ခမျိုးစုံပတ်ပြီးမကြဘူးတဲ့စီမင်းစီကန်းဥပဒေတွေထုတ်ဒီစုံရက်မရက်ကားတွေမထွက်ရတာစီကန်းတွေချထားပြီးအီဝီကားတွေကြတော့ဘာလို့မပါဘူးဆိုတဲ့စကားကြော်ညာထားပါလေစဉ်းစားကြည့်လိုက်တော့အီဝီကားကုမ္ပဏီပိုင်ရှင်ကမောင်ပြည့်စုံရဲ့ကုမ္ပဏီကပိုင်ရှင်ဖြစ်နေတာကိုစဉ်းစားကြည့်ရင်တော့ဒီအဖြေဟာဒီရဲ့စီမီစီကန်စုံရဲ့မရဲ့စီကန်ထုတ်ဖို့ရေးကိုဘယ်သူများအကြံပေးတယ်လဲဆိုရင်ဒီလိုအီဝီကကုမ္ပဏီကပိုင်ရှင်ရဲ့တာမင်းအောင်နိုင်ရဲ့တာမောင်ပြည့်စုံကများအကြံပေးလိုက်သလားလို့ပဲစဉ်းစားမိပါတယ်ဘာလို့လဲဆိုတော့အီဝီကားတွေဘယ်သူမှမသုံးလို့မစီးလို့သူ့ရဲ့ကုမ္ပဏီထဲမှာဂျောင်ထိုးထားတာတော်တော်ကြာနေပြီဖြစ်တဲ့အတွက်ငွေပေါ်ဖို့အရေးစီးပွားရေးလမ်းစာဖွင့်လိုက်တယ်လို့ဖအေးဦးမြန်နဘူးနစာတိုက်ပြီးဒီလိုစုံရက်မရက်ကားတွေစီမင်းစီကနေထုတ်ပေးပါအဖေဒီလိုမျိုးတွေထုတ်လိုက်လို့ဒီလိုကားတွေမထွက်ရတော့ဘူးဆိုရင်သားရဲ့အီဝီကားတွေဘက်ကိုပြည်သူလူထုတွေမဖြစ်မနေဝယ်စည်းဖို့ရဆိုင်နဲ့ရောက်လာပါလိမ့်မယ်အဖေဒီလိုလားစီမင်းစီကနေချပေးလိုက်ပါလို့မောင်ပြည့်စုံကမြန်မင်းအဖေညံကြီးရှင်ကြီးကိုအကြံပေးလိုက်ပါလားလို့မင်းတို့မိသားစုတွေရဲ့သေးသိမ်ညံ့ဖြစ်နေသိညံမဲ့တဲ့ဒီအကြံစီတွေပြည်သူတွေကိုဒုက္ခမျိုးစုံဘလို့ရအောင်ပေးရမလဲဆိုတဲ့ဖအေးကိုကြံစိုးတွေပေးလိုက်တာမောင်ပြည့်စုံဆိုတာတရားခံလို့ပဲထင်ပါတယ်ဒီစုံရမရဲ့ကိစ္စအများသုံးတတ်တာတော့ကြံတဲ့လူကကြံပေးတာမပေးတာတဲ့ကျွန်တော်တို့တွေးတောကြည့်တဲ့လောက်ကတော့သူ့ရဲ့သားမောင်ပြည့်စုံပြီးပြည်သူလူထုကိုစုံရမရဲ့တဲ့သူ့အဖေစောက်ယူမအားလာကိုနဘူးနစားတွေတိုက်ပြီးတော့အကြံပေးလိုက်တယ်လို့ပဲကျွန်တော်တို့ထင်မြင်သုံးသပ်ပါတယ်ထင်လဲထင်ပါပဲထင်ကြရပါပဲသူ့ရဲ့ဤဝီကားတွေကြတော့သူ့ဖေကကျညာတဲ့ထက်မှမပါဘူးဆိုပြီးတော့လေတခါတည်းထည့်ကျညာထားတယ်သူများတခြားကိုယ်ပစံကိုဝယ်စီးတဲ့ကားတွေကြတော့စုံရက်တို့ထက်စုံဆိုရင်မထွက်ရမဆိုရင်စုံကမထွက်ရဆိုတဲ့ပေါက်ပန်း40ဗျံမရာစီးမြင်းတွေထုတ်ပြီးတော့ဤဝီကားများမပါပါတဲ့စဉ်းစားကြည့်လိုက်လေဒီဤဝီကားရဲ့ကုမ္ပဏီပိုင်ရှင်ကဘာလို့လဲလို့စဉ်းစားကြည့်တိတာကြီးပါမအားလာမင်းအောင်နိုင်ရဲ့ချစ်တော်သားကြီးမောင်ပြည့်စုံရဲ့ကုမ္ပဏီကားတွေပေါ့နော်သူသားရဲ့လုပ်ငန်းစီးပွားရေးတွေအဖို့လမ်းတွေကောင်းလာစီဖို့ဘယ်သူမှဝိုင်းမစည်းလို့မသုံးလို့ဂျောင်ထိုးထားတဲ့ဤဝီကားတွေကိုငွေပေါ်စီဖို့ဒီလိုအကြံစိုးနဲ့ပြည်သူကိုဒုက္ခပေးခြင်းဖြစ်ပါတယ်ဓာတ်စီကိစ္စဖြည့်ရှင်းရဒီနီးလန်းနဲ့ဖြည့်ရှင်းတာဟာတော်တော်ကိုဉာဏ်ပညာကြီးမားလာပါပြီလေလို့နော်ကိုယ်နိုင်ငံကိုဥဆောင်ခြင်းနဲ့ဆိုတဲ့ခေါင်းဆောင်တစ်ယောက်ကဒီလိုအုံနောက်ဉာဏ်သေးသိမ့်နဲ့ဉာဏ်ကြီးရှင်လို့ဘလို့ဥဆောင်မှုမျိုးများသူလုံးမလဲလုံးမလဲပေါ့နော်ပြောတဲ့9နှစ်တာတော်တွင်အောင်မြင်မှုမျိုးစီတွေချပေးခဲ့ပြီဆိုလားဟဲ့လို့ပေါက်ပန်း40ဗျံပရာတွေလုတ်တဲ့အောင်မြင်မှုတွေကိုများပြောနေပါလားစိတ်ကူးရင်ဆန်းဆန်းအရှက်တရားတွေလည်းလုံးဝကင်းမဲ့တဲ့လူတစုဖြစ်နေပါပြီခင်ဗျားတို့လူဘဝဆိုတာတော့မြတ်စွာဘုရားခေါ်ထားတဲ့တရားနဲ့ညီဆုံးလူဘဝဆိုတာရာခဲမြတ်လူဘဝရာခဲမြတ်ဘဝမှာလူဘဝရောက်တဲ့အတူတိုင်းကကောင်းမှုကုသိုလ်လောက်ခွင့်ရတဲ့ကုသိုလ်အထူးကျေးဇူးရတယ်ပေါ့နော်လူဘဝရာတော့ကောင်းမှုကုသိုလ်လေးလောက်ကြဆိုပြီးလူဘဝကိုပို့ပေးတဲ့အချိန်တိုင်းမှာဒီလူဘဝရောက်တဲ့အချိန်တွေမှာကုသိုလ်ကောင်းမှုကိုလောက်ခွင့်ရနေပါရဲ့နဲ့ကောင်းကျိုးရှိမဲ့လောက်ခွင့်ရမဲ့ကုသိုလ်ကောင်းမှုကိုကြတော့ခေါင်းထဲမှာအတွေးတောင်မဝင်ဘဲနဲ့
ခုနှစ်သားမီကိုနိုင်ငံပြည်သူအများသူငါကိုရက်ဆက်နဲ့ဗုဒ္ဓမြတ်စွာဘုရားဆုံးမတော်နဲ့မညီတဲ့လောက်ရက်တွေများစွာအာကုသိုလ်တွေအကျိုးတရားတွေကိုနေ့စဉ်နဲ့ရက်ဆက်လုပ်နေရတာခင်ဗျားတို့လူဘဝရောက်လာပြီးတော့အချင်းကြီးအလကားပဲလို့နောင်ဘဝရတော့ခင်ဗျားတို့လူဘဝဆိုတာလုံးဝကိုစဉ်းစားကြရမရအောင်တော့ပါဘူးနော်အဲ့တော့ခင်ဗျားရဲ့လောက်ရက်တွေကတနေ့တစ်မျိုးမရိုးရအောင်ပြည်သူတွေအတွက်ဟာတဖြစ်နေတယ်လို့လေဟာတဖြစ်နေတဲ့တစ်မျိုးဖြစ်တယ်လို့စိတ်ဒုက္ခလူဒုက္ခတွေကလည်းမျိုးစုံပါပဲပေါ့နော်စစ်တပ်လူရုံမှာမအားလာရဲ့ဘိုလ်ချုပ်အာနာယူလူတစုကိုအမျိုးမျိုးတွေဖားရပြီးတော့နေရာတွေမှာခွင့်ကောင်းယူအကျိုးမြတ်တွေမြန်မာနိုင်ငံကနေပြီးတော့စီးပွားရေးမှောင်ခိုတွေခိုးထုတ်လှုပ်ရှားနေတဲ့မိုးဟိန်းဆိုတဲ့ဂျာနယ်လစ်သမားကောင်နင်ကမြန်မာနိုင်ငံမှာထမင်းငက်နေရင်တောင်မှကျေနပ်เสียညင်ပြောတဲ့စကားဟမ်နင်ကိုနင်ဂျာနယ်လစ်သမားလို့နာမည်ခံထားပြီးတော့အောက်တန်းစားစကားနဲ့အောက်တန်းကြကြညံပြင်းသေးသိမ့်နဲ့စိတ်တဲ့နင်ဘလို့အတွေးခေါ်နဲ့ပြောနေတယ်လေနော်အရှက်တရားကင်းမဲ့လှကြီးလားဘောထမ်းပြီးတော့နေရအခွင့်ကောင်းယူမြန်မာနိုင်ငံမှာပွဲလန်လုံးဖျားခင်းနိုင်ငံရေးခစ်ပြနေတဲ့အချိန်မှာကိုဂျိုးစီးွားတွေဘလို့အကျိုးမြတ်ထုတ်ပြီးတော့မှောင်ခိုစီးွားတွေဘလို့လောက်ရမလဲငါတို့အတွက်အကျိုးမြတ်ရမယ်လားဒီကောင်းလေးအထက်ကအာနာယူလူတို့စုငါတို့ဒီလိုဘောတွေထမ်းမယ်ဘောတွေမမယ်သူတို့ရဲ့အကျိတ်စကားတွေလိုက်ပြောမယ်ဖားမယ်ပြီးရင်ဒီဘက်တစ်ဖက်ကငါတို့မှောင်ခိုတွေဘလို့လောက်ရမလဲဆိုတဲ့ညတို့ရဲ့အောက်တန်းကြကြတဖို့တဲ့တမစိတ်တဲ့လူအောက်တန်းစားတွေကဒီစကားကိုညတို့ပြောထွက်ရအောင်ညတို့ကထမင်းငတ်ခဲ့ဘူးလားထမင်းငတ်တဲ့နေရာမှာအဲ့လိုလူတွေလိုတဒန်းနဲ့ညတို့ခံစားခဲ့ရဘူးလို့ဒီစကားကိုနင်ပြောရတာလားမြန်မာနိုင်ငံမှာထမင်းငတ်ရင်တောင်ကျေနပ်เสียမြန်မာနိုင်ငံတောင်မှအကျက်တဲခက်ခဲနဲ့နေရင်တောင်မှကျေနပ်เสียတဲ့နင်ကအဲ့လိုခက်ခဲကျက်တဲ့နဲ့ဘယ်လိုလုပ်နေရမလဲဘယ်ခံစားမှုမလဲပြည်သူတွေကတော့ထမင်းငတ်နေတဲ့လူတယောက်ကထမင်းစားနေတဲ့လူတယောက်ဘယ်လောက်ထိခံစားမှုရှိလဲဆိုတာကိုချင်းစာကြည့်မှသိလားကိုယ်တိုင်ကြုံတွေ့မှသိကြတယ်ခံစားနားလဲဘူးလားအဲ့ဒီဘဝကိုနင်ကကြုံတွေ့ခံစားနားလဲဘူးလားမရှိဘဲနဲ့နင်ကအပေါ်အထက်ကအာနာယူလူယုံမှာလူတစုအကြိုက်ကိုပြောပေးုံနဲ့နေရာမှာခိုးပြီးတော့နင်ကမှောင်ခိုစီးဝါလှုပ်လို့ရအောင်အကျိုးမြတ်ကိုရိုးရှာလို့ရအောင်လူအာနာယူလူယူတက်ရဲ့အကြိုက်ကိုလိုက်ပြောနေတာလူအောက်တန်းစားကောင်နင်အဆက်တရားရှိမယ်ဆိုရင်နင်ပြောတဲ့စကားနင်ကိုနေပြန်စဉ်းစားကြည့်တယ်ထမင်းငတ်ရင်ကျင်းနေစရာဆိုမြန်မာနိုင်ငံမှာလက်ရှိမှာအများပြည်သူလူထုဘလောက်ထိဒုက္ခဆင်းရဲတွေကြုံတွေ့နေရတယ်ဒါကိုကျင်းနေရမှာလားဒီမင်းဆိုးမင်းယုံလူယုံမာရဲ့လူမိစ္ဆာတွေနှိမ့်ဆက်ရက်ဆက်မတရားလုပ်နေတာတွေကိုစိတ်ဒဏ်ရာပေါင်းများစွာနဲ့ကျင့်နဲ့ပြောနေရမှာလားနင်ကိုယ်တိုင်ရောအဲ့ဒီနင့်မိသားစုနဲ့ဒီလက်တွေ့ခံစားနေရပြည်သူတွေရဲ့နေကြမှာနေဘူးလို့လားအောက်တန်းကြတဲ့စကားတွေကိုကိုဂျိုးစည်းဝါအတွက်အခွင့်အရေးကောင်းရရင်ပြီးရောဆိုပြီးတော့လူအာနာယူလူယူတစုကိုအကြိုက်ကိုဖားရပြီးပြောဖို့အတွေးခေါ်ပဲနင့်မှာရှိသလားဒါဆိုရင်နင်ဂျာနယ်လေးသမားဆိုတဲ့စကားကိုမသုံးနဲ့နင်ကတစ်ချိန်လုံးကလေးဒီဂျာနယ်လေးသမားလုပ်ခဲ့တဲ့မိုးဟင်းဆိုတဲ့အကောင်ကအမေတော်ဆန်းစုကြည်ကိုလည်းအမျိုးမျိုးတွေနော်မကောင်းတဲ့တွေအမျိုးမျိုးပြောဆိုပြီးတော့တိုက်ခိုက်နေတဲ့အကောင်လူယုံမှာနှစ်ဖက်ခွထိုင်နေတဲ့အကောင်ဟိုဘက်တာရင်ဟိုဘက်ကူးကျင်တဲ့အကောင်ဒီဘက်တာရင်ဒီဘက်ကိုကူးကျင်တဲ့အကောင်ခြံစည်းရိုးခွထိုင်နေတာညလိုကောင်မျိုးစိတ်လက်စီလိုကောင်မျိုးနော်ตาယာဘက်ကိုကတ်လိုက်တဲ့အကောင်အောက်တန်းစားကောင်နင်ကပြည်သူလူထုတွေတလောက်ရဲရဲဆက်ဆက်ဒုက္ခပေါင်းများစွာပေးနေတဲ့လူယုံမှအကြိုက်ကိုအားပေးပြီးတော့နေပြီမဲ့ဘဲပြည်သူမှကျင့်နေမနေဘူးဘဲပြည်သူမှလည်းပြုံးမနေဘူးရှင်ထဲမှာကြိတ်မိခံစားနေရတယ်ပြန်တော်လန်နိုင်ခွင့်မရှိလို့ဒါရှင်ထဲမှာကြိတ်မိပြီးနေရပြီမဲ့ညင်တို့အုပ်ချုပ်နေတဲ့အာနာယူလူတစုရဲ့လုပ်ပုံတွေကိုကြိုက်နှစ်တက်နေလို့ထောက်ခံနေလို့အားပေးနေလို့နေနေတယ်လို့လည်းနင်းစိတ်ထဲမှာတွေးမနေနဲ့နင်တို့လိုလူဘိန်းလူအောက်တန်းစားတွေဒါအသိဉာဏ်မဲ့ဉာဏ်ပညာမဲ့ကြီးနင်တို့တပိုးလဲသမားတွေကဒီစကားတွေတုံးမှနင်တို့ဘောမတိုင်နဲ့စစ်တက်တောက်တိုင်အားလုံးကနော်အောက်တန်းစားဆန်နဲ့ရှင်စရာကောင်းလိုက်တာပျော်စရာကောင်းရအောင်မြန်မာနိုင်ငံကနာရေးဖြစ်နေတဲ့မပါနိုင်ငံဖြစ်နေတယ်နော်နင်းမိသားစုနဲ့နင်းအောင်မှဘယ်နည်းအဲ့ဒီမသားနိုင်ငံထဲမှာနင်းလက်ဘယ်နည်းအတုပဖြစ်နေနင်တို့သိရမှမသိနော်လူများဒုက္ခရောက်နေတဲ့စိတ်ဆင်းရဲကိုယ်ဆင်းရဲနဲ့ဒီလောက်ဒုက္ခကခဲကြက်တဲတွေနဲ့တော်လန်ရေးတိမ့်ပိုက်ထားတဲ့များပြည်သူလူထုတွေမှာဟောဘလောက်ထိနာကျင်ဆုံးရှုံးမှုဦးလောင်မှုတွေခံစားနေရလဲမြို့ပေါ်မှာရှိတဲ့ပြည်သူအများကြီးလက်ရှိမှာနင့်ပထွေးရမအားလာအာနာယူကလောက်ရက်တွေကြောင့်မလို့နေဘူးစကားတွေထဲမှာဓာတ်စီတွေတန်းနေရတဲ့ဘဝဒုက္ခတွေဒီကြားထဲမှာဒီဓာတ်စီတန်းနေတဲ့ဒုက္ခကြောင့်မှအာနာယူမင်းအောင်လိုက်ရမတရားပေါ်တာဆွဲခြင်းခံရတဲ့ဒုက္ခမတရားစစ်မှုထမ်းခေါ်ခံရခြင်းဒုက္ခမိသားစုတွေမစုံမလင်နဲ့နေရတဲ့ဒုက္ခပူလောင်ပူဆွေးမှုတွေ
နေငါအဲ့လိုခံစားဘူးလို့နေကကိုချင်းစာနာစိတ်မရှိဘဲနဲ့ကျင်တဲ့ဆရာဆိုတဲ့စကားကိုထည့်ပြီးအောက်တန်းကြကြပြောရဲလာအောင်နေစောက်ရှက်နေလိုက်လားလို့နင်အသိရွယ်နဲ့မလိုက်အောင်တေကန်နီးမှတေဖို့ရလူဖြစ်လာတဲ့အကောင်လူရုံမာကိုအားပေးထောက်ခံပြီးတော့ဖားရပြီးဘောမပြီးကိုတစုစာကောင်းစားရုပ်တကူအကျိုးအမြတ်ရှာတတ်တဲ့အောက်တန်းစားအကောင်အရှက်တရားကင်းမဲ့တဲ့အကောင်လို့ပဲနင့်ကိုပြောမယ်နော်ကိုနိုင်ငံလောက်လူတွေဒုက္ခရောက်နေတယ်မြန်မာနိုင်ငံမှာမြို့ပေါ်မှာရှိတဲ့လူတွေအားလုံးဆိုရင်တနေ့လုံးမှာတနေ့စားတဲ့လူဆိုပိုတော်ဆိုးသေးတယ်အခြေခံလူရန်စားတွေနော်အချိန်နဲ့အချိန်ကိုမှဒီစစ်မှုရန်စစ်ပေါ်တာတွေကြောက်လို့ကိုထမင်းကိုကလှုပ်ရှားရတော့မှအမြန်အပြန်လာရတယ်အမြန်သွားရတယ်နော်နင်တို့ရန်ကိုကြောက်နေရတယ်နင်တို့အုပ်ချုပ်နေတဲ့အာဏာယူမင်းအောင်နိုင်ရဲ့ဘလောက်ပြည်သူပေါ်မှာထားတဲ့မေတ္တာစေတနာလေးနဲ့ဆိုနင်တို့စဉ်းစားကြည့်လိုက်ပြည်သူတွေမှာကိုလှုပ်ရှားကိုစားဖို့အမောရကောတွေအလုတ်ကပင်ပန်းတဲ့ကြားထဲမှာပေါ်တာအနေရကြောက်လို့အချိန်နဲ့အချိန်အမြန်ပြေးရပြန်ရနော်ဟိုဒေါ်လာရေးတိမ့်ပိတ်ထားကထက်ထားတဲ့နေရာတွေမှာလည်းအများပြည်သူလူထုမှာနင်တို့အာနာယူမင်းအောင်လိုင်ကိုဖားရပြီးတောက်ခံနေတဲ့မင်းအောင်လိုင်ခိုင်းသမျှလုပ်နေတဲ့စစ်ခွေးစစ်ကြောင်းတွေထိုးသမျှရွာတွေတိုင်းမှာနင်တို့ကိုခွေးနဲ့နိုင်ရတာခွေးတိတ်ခါကြတယ်တလိဆန်တွေတိတ်ခါကြတယ်တလိဆန်တွေတိတ်ခါကြတလိဆန်ဆိုတာလူရဲ့တခင်ကိုသိတယ်ကျေးဇူးရှင်ကိုကျေးဇူးမှန်သိတယ်နင်တို့ကကျေးဇူးရှင်ပြည်သူတွေရဲ့ကြွေးရထမင်းကိုစားနေပြည်သူတွေကိုပြန်ကြိုက်တဲ့လူတလိဆန်ဟိုမိစ္ဆာတွေလို့ပဲပြောမယ်တလိဆန်နဲ့မနှိုင်းကြဘူးတလိဆန်တိတ်ခါကြလို့နော်ဒီတော်လိုင်းရေးတိမ့်ပတ်ထားတဲ့နေရာတွေကပြည်သူလူထုတွေမှာစိုင်တဲ့သူကစိုင်တဲ့သူတွေကိုစစ်ကြောင်းထိုးတွေအကုန်ရှိသမျှရွာလေးနေရှို့ရှိသမျှပစ္စည်းဥစ္စာအကုန်ယူလို့အများလည်းပြင်တွေ့တဲ့လူကိုတတ်ဗရင်းကျစ်အနိုင်ကျင့်ဖမ်းလေလောင်းဝါးနေမတရားတဲ့ဖြင့်ဆွလိုက်ပြုံးလိုက်တတ်နေဒီဒုက္ခတွေဘယ်လောက်ထိခါးသီးခံစားနေရတယ်ပူလောင်နေရတယ်ဆိုတာနင်လူစိတ်ရောရှိတယ်လားနင်အတွေးခေါ်လွတ်မှလူစိတ်မရှိလို့ဒီစကားပြောတာနင်လူစိတ်မရှိလို့ဒီစကားပြောတာနော်အောက်တန်းမကြနဲ့အောက်တန်းစားမဆန်နဲ့ကိုဟာကိုမြန်မာနိုင်ငံထဲမှာနေရလို့ဒီဘက်ကတော်လိုင်းပြည်သူဘက်ကနေမပါခြင်းမထောက်ခံခြင်းတော့မှလူရုံမာကိုပြည်သူတတ်နေတဲ့လူရုံမာမှတိတိကြီးနဲ့အားပေးထောက်ခံမှုနဲ့ဖားရပြီးမပြောနဲ့ပြည်သူလူထုတွေဘယ်လောက်ထိရှင်နာနေလဲခံစားနေရတယ်ကနင်မသိဘူးမလားနင်အဲ့နေညာမရောက်ဘူးလေနင်ကိုချင်းစာလေးပဲရှိမလဲအရှက်တရားကင်းမဲ့တဲ့ခွေးတောင်စားနော်နောက်ဆိုရင်နင်တို့အကောင်မျိုးဘယ်တော့မှလိုင်းပေါ်မှာတက်လာပြီးပြည်သူစော်ကားနဲ့ကဲနော်ကျွန်တော်ဒီအတော်ကြီးပြောသွားတာတကယ်အမှန်တရားတွေပါနော်ကဲအားရပါတယ်သူပြောသွားတယ်တကယ်နော်တကယ်အမှန်တရားတွေမြင်အောင်လိုက်ရဲ့နော်လှုပ်ရက်တွေကသိတယ်မလားဟိုမိုဂျိုကလေးတွေကစားတော့မှတီးနေတာဗောနော်ကဲနော်ကျွန်တော်အတော်ကြီးပြောသွားတာတွေတကယ်အားရပါတယ်တကယ်ကောင်းပါတယ်နော်ဗီဒီယိုမင်းတုံးတက်ချက်လေးတွေကိုလည်း comment မှာရေးပေးကြပါဦးဟုတ်ပြီဗီဒီယိုဒီလောက်ပါပဲအဆုံးထိကြည့်ရှုပေးတဲ့သူရောက်စီတဲ့ရန်ကျေးဇူးတင်ပါတယ်ကျွန်တော်နောက်ဗီဒီယိုဒီလေးတွေနဲ့ပြန်ဆုံကြအောင်နော်ကဲ bye bye